အားလုံးပဲမင်္ဂလာပါ TK Traveling Vlog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့မြောက်တကုံမြို့နယ်48ရပ်ကွက်မှာတည်ထားတဲ့ဇေယျမုနိဇေယျတော်မြတ်ကြီးပဲဖြစ်ပါတယ်ဒီဇေယျတော်မြတ်ရဲ့နေရာကိုလည်းမဟာကန်တော်ပွင့်ကုန်းလို့လည်းခေါ်ပါတယ်အဲ့တော့ကျွန်တော်တို့ဇေယျတော်မြတ်ထဲမှာရှိတဲ့ကျွန်တော်တို့ဖရားတွေနောက်ပြီးတော့ဒီတခြားထူးဆန်းအံ့မွယ်တွေကိုတွားဖူးရအောင်ကျွန်တော်တို့နဲ့တူဖရားတွေကိုလိုက်ခဲ့လိုက်နော်ဒီဟာကတော့ကျွန်တော်တို့ဇေယျတော်မြတ်ထဲကိုဝင်လာခြင်းမှာဒီအရှိဘမုတ်ဇောင်းတန်းနေရာလေးပဲဖြစ်ပါတယ်ဒီအရှိဘမုတ်ဇောင်းတန်းကနေပြီးတော့ကျွန်တော်တို့လာရင်ဒီဇေယျတော်ထဲကိုတစ်ခါတည်းတန်းပြီးတော့သွားလို့ရတယ်ပြီးတော့ဒီဝင်းထဲမှာကလည်းဒီဘက်မှာဆိုလို့ရှိရင်ဒီမှာဖျားနဲ့ရဟန္တာတွေဒေသစာတွေကြွနေတဲ့ဒီစင်ထုတော်တွေရှိတယ်ဟိုဘက်မှာလည်းဇေယျတော်လေးရှိတယ်ဖျားတဝင်းလုံးမှာကတော့အခုဒီအဘပေါ့နော်ဘာဦးသိန်းစော်ရဲ့အစီအမံနဲ့တခြားဖျားတွေလည်းအများကြီးအခုဒီမှာထုထားပါတယ်ဒါကတော့ဒီအရှိဘမုတ်ဇောင်းတန်းကနေလာခြင်းမှာဒီဘက်မှာဒီရောက်ကော်ဆရာတော်ကြီးလို့လည်းခေါ်တယ်ပေါ့နော်ဒီရောက်ကော်ဆရာတော်ကြီးဘဝကနေပြီးတော့ရောက်ကော်အဘဒီလူဟွာပေါ့ယောဂီဝိတ်ကိုလဲပြီးတော့ဒီသာသနာပြုဝိဇ္ဇာအလုပ်တွေကိုလုပ်ခဲ့တဲ့ဒီမှာဆရာတော်ကြီးရဲ့ရုပ်ထုလည်းရှိပါတယ်ဒါကတော့ရောက်ကော်ဖေကြီးလို့လည်းခေါ်တဲ့ဆရာဦးသိန်းဟန်ရဲ့ဒီရုပ်ထုပဲဖြစ်ပါတယ်ဒီဆရာကရင်တော့ရဟန်းဘဝတုန်းကတော့ဦးတတ္တမတိဋ္ဌိဘွဲ့နဲ့ရဟန်းဝတ်ခဲ့တယ်ဒီရဟန်းဘဝမှာဒီဝိဇ္ဇာလုပ်ငန်းတွေကိုလုပ်ဖို့အတွက်မသင့်တော်တဲ့အတွက်ကြောင့်ဒီလူဘဝယောဂီဘဝကိုပြောင်းပြီးတော့မှဒီဝိဇ္ဇာလမ်းစဉ်ကိုဖျားတဲတာတွေတခြားသာသနာပြုလုပ်ငန်းတွေလည်းလုပ်ခဲ့တဲ့ဒါရောက်ကောအဖေကြီးလို့လည်းခေါ်တဲ့ဒီဆရာတော်ကြီးဦးတတ္တမတိဋ္ဌိရဲ့ရုပ်ထုပဲဖြစ်ပါတယ်ယဟန်ဘဝတုန်းကဒီရုပ်ထုကိုလည်းဖျားထဲမှာထုထားတာလည်းရှိပါတယ်
ဒါကတော့ရောက်ကောဖေကြီးကငယ်တော့ငယ်နာမည်ကတော့မောင်ဖုံးဆန်လို့ပဲခေါ်ပါတယ်ဆရာတော်ကြီးကဒီမှာတာနာပြုလုပ်ငန်းတွေလုပ်ပြီးတော့မှဒီမှာရှိတဲ့ဟောပါတော့ဆရာဦးသိန်းစောရောက်ကောဆရာဦးသိန်းစောကိုကျန်တဲ့ဒီဖျားဝင်းထဲမှာရှိတဲ့တခြားဖျားတွေနဲ့ဒီဖျားကိုဆက်လက်ထိန်းသိမ်းမှုတော့ကိုလည်းတောင်းလွှဲပေးခဲ့ပါတယ်ပြီးလို့ရှိရင်ရောက်ကောဖေကြီးရဲ့ဒီဘယ်လိုခေါ်မလဲတပည့်လည်းဖြစ်တယ်ဒီအာကူရတဲ့တပည့်လည်းဖြစ်တယ်ဒီအခုလက်ရှိမှာဒီဖျားကြီးကိုထိန်းသိမ်းနေတဲ့အဘဦးသိန်းစောနဲ့လည်းကျွန်တော်တို့ဒီဖျားကြီးရဲ့တမိုင်းကြောင်းတွေကိုတွားမေးပါမယ်အဲ့တော့ကျွန်တော်တို့ဖျားတွေကိုတွားဖူးအောင်နော်ဒါကတော့ဖျားရဲ့ဒီဇေဒီတော်ရဲ့ဒါရင်းမြင်တော်နေရာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖျားပေါ်မတက်ခင်မှာရင်းမြင်တော်ကိုတစ်ချက်တော့အရင်တော့ကြည့်အောင်နော်ရင်းမြင်တော်ဘက်ကိုဒါကတော့ဒီဇေဒီတော်ရဲ့ရင်းမြင်တော်နေရာပဲဖြစ်ပါတယ်ဒီရင်းမြင်တော်မှာကလည်းကျွန်တော်တို့ဒီမှာဂျိုတိုင်းနေလည်းရှိတယ်ပြီးတော့ဒီဇေဒီတော်ကပကံမှာရှိတဲ့အာနန္ဒာရဲ့ဖျားနဲ့ပုံစံတူကိုဒီမှာတည်ထားတာလည်းဖြစ်ပါတယ်အဲ့တော့ဒီမှာကဟိုနေရာအနေထားရရောဒီဘက်မှာအဘေးနားမှာအပင်နေလည်းမရှိတော့ဇီတော်ဟိုဒီကနေမြင်ရတာရှင်းရှင်းလင်းလင်းနဲ့မှာဟိုတည်တည်ချာလေးဖူးလို့ရပါတယ်နေရာကလည်းကြဲကြဲဝန်းဝန်းဖြစ်နေတော့လေဒါကတော့ရင်မြင်တော်နေရာပဲဖြစ်ပါတယ်ပြီးတော့ရင်မြင်တော်မှာကဒီဘက်မှာအရန်ဇီဒီလေးတွေလည်းဒီဘက်မှာရှိတယ်ပြီးရင်ကျွန်တော်တို့ဟိုဘက်ကိုသွားကြည့်အောင်နော်ဒီနေရာကြီးအားဆိုလို့ရှိရင်ပုံစံတွေကမသိပကံမှာရှိတဲ့ဖျားတွေရဲ့ပုံစံလိုပါလို့ဖြစ်နေဒီနေရာတွေကပြီးတော့ဒီကုန်းရဲ့တမိုင်းချောင်းကိုပြောရမယ်ဆိုရင်ဒီကုန်းမြေကဒါကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကဒီမှာဖျားတည်ခဲ့တယ်လို့လည်းပြောပါတယ်ဒီမှာဖျားတည်ခဲ့တဲ့လူကတော့ကျွန်တော်တို့ဥက္ကလာပမင်းကြီးရဲ့ဒုတိယမြောက်မိဖုရားနဲ့ရတဲ့တားတော်ဖြစ်တဲ့လူလေးမင်းပဲဖြစ်ပါတယ်ဒီလူလေးမင်းကလည်းကျွန်တော်တို့ဒီဥက္ကလာပမင်းကြီးရဲ့သူ့ရဲ့အဖေဖြစ်တဲ့ဒီတကြားမင်းရဲ့ကြောက်စီဓာတ်ကိုရရှိထားတယ်ပေါ့နော်လူလေးမင်းကဒီဥက္ကလာပမင်းကြီးရဲ့သားတွေထဲမှာဆိုလို့ရှိရင်ဟိုဘောနော်ထက်ထက်မြက်မြက်ရှိတဲ့သားတော်တစ်ပါးလို့လည်းပြောပါတယ်လူလေးမင်းပေါ့နော်လူလေးမင်းကဒီမှာဒီရန်ကုန်ကိုစစ်တိုက်ဖို့လာတိုင်းမှာဒီနေရာမှာတထောက်နားခဲ့တယ်ပေါ့နော်ဒီနားခဲ့တဲ့ဒီနေရာမှာဖျားတည်ခဲ့တယ်လို့လည်းပြောပါတယ်နှစ်ပြိတ္တိကြာလာတဲ့အခါမှာဒီနေရာတွေမှာဖျားတွေကတော့ဖျားငုတ်တိုလေးတွေပဲရှိတယ်ပေါ့နော်အဲ့ချိန်မှာဒီဖျားကိုတည်ခဲ့တဲ့ရောက်ကော်ဆရာတော်ကြီးကဒီနေရာကိုဖျားတည်ဖို့အတွက်ကိုသူအာယုံရခဲ့တဲ့အတွက်ကြောင့်ဒီနေရာမှာပဲဖျားတည်ဖို့ဖြစ်လာတာပေါ့နော်ဒီနေရာကလည်းဒီမြို့တွေပြန်တည်တဲ့အချိန်မှာပလက်မြေနေရာကြီးဖြစ်နေတာပေါ့နော်ပြီးတော့ဒီနေရာကအရင်တော့ကနေမြေကအရန်ကိုကျန်းတယ်ပေါ့နော်ဒီနေရာကိုအရင်တော့မွေပွေးကုန်းလို့လည်းခေါ်ပါတယ်မွေတွေအရန်ပေါ်တယ်ပေါ့နော်နောက်ပြီးတော့ဒီနေရာကိုလည်းနောက်ပြီးတော့အရင်တော့ပေးထားတဲ့နာမည်တစ်ခုရှိတယ်ဒီနေရာကသာသနာနယ်မြေဟိုတစ်ချိန်မှာပြန်ဖြစ်လာဖို့နေရာဖြစ်နေတဲ့အတွက်ကြောင့်ဒီနေရာကိုသူတို့ကထုံပြန်ကုန်းလို့လည်းခေါ်တယ်အရင်တော့ကဒီနေရာမှာရှိတယ်ဒီတောင်သူလယ်သမားတွေပေါ့နော်ဒီရွာနီးချိုးဆက်ကလူတွေကဒီမှာဒီလေထုံမှုအတွက်ကိုဒီနေရာတွေမှာလှုပ်ခဲ့တဲ့အတွက်ကြောင့်လေထုံလို့မရဘူးဒီထုံလုံးတွေကပြောင်းပြန်ပြီးတော့သွားနေတယ်ပေါ့နော်ဒီနေရာကိုထုံပြန်ကုန်းလို့လည်းသူတို့ကခေါ်ခဲ့တယ်နောက်တစ်ချိန်မှာဒီအဘရောက်ကော်ဆရာတော်ကြီးကရောက်ကော်အဖေကြီးကဒီနေရာကိုရောက်တဲ့အချိန်မှာဒီနေရာမှာဖျားတဲ့မယ်ဆိုပြီးတော့အဋ္ဌံပြုတ်လိုက်တဲ့အချိန်မှာဒီနေရာမှာဖျားတဲ့ဖို့ဖြစ်လာတာပေါ့နော်ဒီအကျယ်ဝန်းက9ဧကလောက်ကျယ်တဲ့နေရာပဲဖြစ်ပါတယ်ပြီးတော့ဒီနေရာမှာကဒီဖျားဒီမတဲအရင်တော့အဋ္ဌံပြုတ်ပြီးတော့ဒီဖျားတဲ့ဖို့လုပ်ပြီးတော့မှဒီဖျားတဲ့ဖို့အဆင့်ဆင့်ဖြစ်လာတယ်ပြီးတော့ဖျားကလည်းဒီဖျားကိုတည်ပြီးသွားတဲ့အချိန်မှာဒီဖျားထဲမှာကိန်းဝတ်ဆံပေမဲ့ရေစံကျွန်းတဲ့ဖျားကလည်းဒီဘက်မှာရေစံကျွန်းနဲ့ဆိုပြီးတော့ဖျားတဆူထုဖို့အတွက်ကိုလည်းဖြစ်လာတယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တို့အထဲထဲရောက်လို့ရှိရင်အဲ့ရေစံကျွန်းနဲ့ရဲ့အကြောင်းကိုကျွန်တော်တို့ထပ်ပြီးပြောပြပေးပါမယ်လူလေးမင်းကဒီနေရာအပါဝင်ကိုရန်ကုန်မြို့ထဲမှာဖျားဆယ်စုတည်ခဲ့တယ်ပေါ့နော်ရွှေဖုံးပွင့်တို့နောက်ပြီးတော့ဝကျွေးတော်ပြေတို့ကိုးပွဲရတို့နောက်ပြီးတော့မင်္ဂလာတော်ဘက်တွေမှာလည်းဖျားတွေတည်ခဲ့တယ်ဒီအဲ့တည်ခဲ့တဲ့နေရာတွေထဲမှာဒီနေရာကလည်းတနေရာအပါဝင်ပဲဖြစ်ပါတယ်ပြီးတော့ဒီဖျားကြီးကိုဒီ2000ခုနှစ်မှာစပြီးတည်တယ်2000ခုနှစ်မှာစတည်ပြီးတော့မှဒီဖျားကြီးက2004ခုနှစ်မှာထီတော်တင်တယ်အားလုံးပြီးစီးတယ်ပေါ့နော်ဒီဖျားရဲ့ညံတော်အမြင့်ကလည်းပေ60လောက်ရှိပါတယ်အဲ့တော့ဒီဖျားကဒီ2000ခုနှစ်မှာတည်တယ်အခုချိန်ဆိုနှစ်ပေါင်း23နှစ်ကျော်လောက်ပဲရှိသေးတယ်ဒါပေမဲ့ဒီဖျားရဲ့နေရာကတော့ဒီလူလေးမင်းလက်ထက်ထဲကဖျားတည်ခဲ့တဲ့နေရာလို့လည်းပြောပါတယ်ဒါကလည်းရှေးဟောင်းဒီတမိုင်းဝင်မြေနေရာပဲဖြစ်ပါတယ်
အဲ့တော့ကျွန်တော်တို့ဖရားတွေကိုတော့ကြည့်ရအောင်နော်ဒါကတော့ဒီရောက်ကော်ဇေဒီတော်ထဲမှာရှိတဲ့ကျွန်တော်တို့ဒီမတ်တက်စင်းလူတော်တွေပေါ့နော်အာနန္ဒာနဲ့ပုံစံတို့တည်ထားတဲ့ပကံအာနန္ဒာနဲ့ပုံစံတို့တည်ထားတဲ့စင်းလူတော်တွေဖြစ်ပါတယ်ဒီဖရားရဲ့စင်းလူတော်ရဲ့လက်ရာလည်းတော်တော်တက်ပယ်တယ်ပြီးတော့တော်တော်လည်းအသက်ဝင်တယ်ဒီလိုမျိုးစင်းလူတော်ကကျွန်တော်တို့မုတ်လေးမုတ်မှာကျွန်တော်တို့အရှိဘက်မုတ်အနောက်ဘက်မုတ်တောင်ဘက်မုတ်ဒီပတ်ချတယ်ပေါ့နော်အဲ့မုတ်လေးမုတ်မှာတဆူချင်းစီဒီတည်ထားတဲ့ဒီပူဇော်ထားတဲ့ဖရားတွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအပရဝံရဲ့ပထမဒီအပြင်လျှောက်လမ်းကိုကျွန်တော်တို့ပတ်ကြည့်အောင်เนาะဒါကတော့ကျွန်တော်တို့ဒီဇေဒီတော်ကြီးရဲ့ဒီအတွင်းထဲမှာရှိတဲ့ဒီရေစံကျွန်းနဲ့ကအရှိရဒီပတ်လန်းလေးပဲဖြစ်ပါတယ်ဒီဖရားရဲ့ပရဝံစီလင်ကြီးတွေကလည်းအမြင့်ကြီးတွေဆိုတော့တကယ်ကိုပကံအာနန္ဒာဖရားတွေရဲ့ပုံစံအတူတည်ထားဖြစ်တဲ့ကြောင့်တကယ်ကိုပကံအာနန္ဒာဖရားကိုရောက်နေတယ်လို့ပဲခံစားရတယ်ပေါ့နော်ပြီးတော့ဒီမှာကဆရာတော်ကြီးရဲ့ဒီပါဘောနော်အထုပ်ပတ်တိရောက်ကော်ဖေကြီးရဲ့ဒီမှာအထုပ်ပတ်တိအကျဉ်းကိုလည်းဒီမှာရေးထားပါတယ်ပြီးတော့ဆရာတော်ကြီးကဒီ1302ခုနှစ်ပေါ့နော်တပူရဲလာပြည့်ကျော်4ရက်နေ့တောက်ကြနေ့မှာမွေးခဲ့တယ်တဲ့ပြီးတော့ဒီဆရာတော်ကြီးကဒုတိယကမ္ဘာစစ်ဖြစ်နေတဲ့အချိန်မှာဘုံကျင်းထဲမှာမွေးခဲ့တယ်လို့ပြောတယ်ပေါ့နော်ဒီကဆရာတော်ကြီးရဲ့နာမည်ကိုအရင်တော့ငယ်ဘွားနာမည်မောင်ဖုံးဆန်နဲ့မောင်ဖုံးဆန်လို့လည်းခေါ်တယ်မောင်သိန်းဟန်လို့လည်းခေါ်တာပေါ့နော်ပြီးတော့မှဆရာတော်ကြီးကဒီမွေးချင်း9ယောက်ထဲမှာအကြီးဆုံးဖြစ်တယ်ဆရာတော်ကြီးကယဟန်ဝတ်တဲ့အချိန်မှာဥတ္တမသိဋ္ဌိဆိုတဲ့ပွဲနဲ့ယဟန်ဝတ်ခဲ့တယ်ပေါ့နော်ပြီးတော့မှဒီသာသနာပြုလုပ်ငန်းတွေဒီဝိဇ္ဇာလမ်းစဉ်ကိုလုပ်မယ်ဖြစ်တဲ့အတွက်ကြောင့်ဒီရွှေချင်းဆရာတော်များရှေ့မှာပဲလူဝတ်လဲခဲ့တယ်ဆိုပြီးဆရာတော်ကြီးအထုပ်ပတ်တိအကျဉ်းကတော့ဒီမှာပြထားတယ်ပြီးတော့ယောဂီဘဝနဲ့ပေါ့နော်ဒီပုံကိုလည်းဒီမှာပကြီးနဲ့ဒီမှာဆွဲပြီးပြထားပါတယ်ဒီဘက်မှာ၄ဘက်၄လံမှာကျွန်တော်ခုနကပြောခဲ့သလိုဖျားတွေတည်ထားတော့ဗောနော်ဒီမှာဆိုလို့ရှိရင်ဒီမှာလည်းဒီမှာဖျားတဆူရှိတယ်ဒီမှာဒီစင်းနုတော်ဗောနော်အာနန္ဒာရဲ့ဖျားပုံစံတူစင်းနုတော်ဒီနေရာတော်တော်အေးချမ်းတယ်ဒီအတွင်းပရဝံတွေပဲဖြစ်ပါတယ်ဖျားရဲ့အတွင်းပရဝံကဒီမှာဖျားမှာရှိတဲ့ဝေယဝိဆအဖွဲ့တွေနဲ့ဒီဖျားကိုစောင့်ရှောက်နေတဲ့အဖွဲ့တွေအသေးချာပြုပြင်ထိန်းသိမ်းနေတဲ့ကြောင့်ဖျားရဲ့ပရဝံကအမြဲတမ်းတန့်ရှင်းပြီးတော့လေဖုံတစ်စက်မရှိဘူးဒီကျမ်းမြင်နေဆိုလို့ရှိရင်ဖရားရဲ့ဒီမျက်နှာချက်ကအရမ်းမြင့်တော့အခုကျွန်တော်တို့ဆိုလို့ရှိရင်အခုစကားပြောနေတဲ့အတန်လှိုင်ကောင်းတန်တွေပေါက်နေပေါ့နော်တကယ်ဟိုကျွန်တော်တို့နယ်မျိုးကဒီပကံကနေအာနန္ဒာဖရားတဲ့ကိုရောက်နေသလိုမျိုးခံစားရတဲ့ဒီနယ်မျိုးဖြစ်ပါတယ်ဒီလေးဘက်လေးလံမှာရှိတဲ့ဖရားတွေကလည်းအမုဒ္ဒရာပုံစံပေါ့နော်လက်ကမုဒ္ဒရာပုံစံမျိုးတွေနဲ့ဒီမှာထုလုပ်ပြီးတော့ပူဇော်ထားတာပဲဖြစ်ပါတယ်ဘုရားကလေအရန်တိတ်ဆိတ်ပြီးတော့အေးချမ်းတယ်ဒီမှာတရားအားထုတ်တာတို့အဋိဌံဝင်တာတို့ဒီမှာအရန်လှုပ်လို့ကောင်းတဲ့နေရာတွေပဲဖြစ်ပါတယ်ပြီးတော့ဒီဘုရားမှာအဋိဌံဝင်အဋိဌံလည်းအောင်တယ်ပေါ့နော်အဋိဌံအောင်တယ်ဒီမှာဆူတောင်းပြည့်တယ်ပြီးတော့ဒီမှာဒီကုန်းတော်ကိုလည်းဒီကအဘတွေကနာမည်ပေးထားတာကကန်တော်ပွင့်ကုန်းဆိုပြီးတော့ဒီကုန်းမှာလာပြီးတော့အဋိဌံလို့ရှိရင်ကန်နေပွင့်တယ်ဆိုပြီးတော့ဒီမှာနာမည်ပေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဘုရားအထဲထဲမှာရှိတဲ့ရေစံကျွန်းနဲ့ကိုကျွန်တော်တို့တော့ဖူပါအောင်เนาะအားတော့ကျွန်တော်ခုနကပြောခဲ့တဲ့ဒီရောက်ကော်ဖေးအဋိဌံနဲ့ပေါ့နော်အိမ်မက်အရာတည်ခဲ့တဲ့ထုလို့ပူဇော်ခဲ့တဲ့ဒါရေစံကျွန်းနဲ့ဘုရားဖြစ်ပါတယ်ဒီရေစံကျွန်းနဲ့ကအကြောင်းကိုပြောရမယ်ဆိုလို့ရှိရင်
သူ့ရဲ့တမိုင်းကြောင်းကကျွန်တော်တို့မိုးညင်းဘရင်ကနေပြီးတော့ဒီမိုးညင်းဘရင်နဲ့ဆက်ပြီးတော့မှဒီရေတံကျွန်းနဲ့ဆိုတာတမိုင်းကြောင်းဖြစ်လာတာပေါ့နော်မိုးညင်းဘရင်ကကျွန်တော်စစ်တိုက်ထွက်တဲ့အချိန်မှာသူကဘရင်မဖြစ်သေးဘူးပေါ့နော်မိုးညင်းဘရင်ဖြစ်မဲ့လူကဟိုစစ်တိုက်ထွက်တဲ့အချိန်မှာစစ်တိုက်ထွက်တိုင်းမှာသူကဒီရေတံကျွန်းနဲ့ကအပင်ကြီးရဲ့အောက်မှာအမြဲတမ်းခိတခဏပေါ့နော်စစ်တိုက်ရင်းနဲ့ပြန်လာတဲ့ဖြစ်သွားတာဖြစ်အမြဲတမ်းနားခဲ့တယ်ရိတ်ခိုခဲ့တယ်ပေါ့နော်ဒီအပင်ကြီးကဒီအပင်ကြီးကိုရိတ်ခိုပြီးနားခဲ့တဲ့အပင်ကြီးကိုသူကအဋိဌံဘယ်လိုပြုတ်ခဲ့လဲဆိုတော့သူမိုးညင်းဘရင်ဖြစ်တဲ့အခါကြလို့ရှိရင်ဒီရေစံကျွန်းကြီးကိုပေါ့နော်ကျွန်းလုံးကြီးကိုနန်းဦးတိုင်အဖြစ်နဲ့ဟိုပါပေါ့နော်ထုလုပ်ပြီးတော့ဟိုပါပေါ့နန်းဦးတိုင်အဖြစ်နဲ့ထားမယ်ဆိုပြီးအဋိဌံပြုတ်ပြီးတော့သူစစ်တိုက်ခဲ့တယ်ပေါ့နော်အဲ့ဒီအချိန်မှာပဲသူ့အဋိဌံအတိုင်းသူကမိုးညင်းဘရင်ဖြစ်လာမိုးညင်းဘရင်ဖြစ်လာတဲ့အချိန်မှာဒီကျွန်းပင်ကြီးကိုသူလာပြီးတော့သူ့ရဲ့ဂရိအတိုင်းပဲလာခုတ်လဲပြီးတော့သူနန်းဦးတိုင်အဖြစ်လုပ်ဖို့တော့ကိုသူကလာတဲ့အချိန်မှာဒီပင်ကြီးကိုခုတ်တဲ့အချိန်မှာခုတ်လို့မရဘူးဒီပင်ကခုတ်လို့မရဘဲနဲ့နောက်ဆုံးသူတို့ကလက်လျှော့ပြီးပြန်သွားတယ်ဒါပေမဲ့မိုးညင်းပင်ကြီးကသူ့ဂရိအတိုင်းကိုလာခုတ်ခဲ့တယ်ဒါပေမဲ့ခုတ်လို့မရတဲ့အတွက်တော့ငါပြန်ပြီးဆိုပြီးတော့သူပြန်သွားခဲ့ဒီအပင်ကြီးကလဲပြီးတော့ဒီမြစ်ထဲကိုပေါ့နော်အေယာဝတီမြစ်ကြီးထဲကိုမျောသွားတယ်အဲ့မြစ်ထဲတောက်လျှောက်မျောသွားရင်းနဲ့နှစ်ကာလတွေကြာလာတဲ့အချိန်မှာဒီကျွန်းလုံးကြီးကဒီမန္တလေးမှာရှိတဲ့စိတ်ကမ်းတစ်ခုမှာတွားပြီးတော့မျောပြီးစိုက်တဲ့အချိန်မှာအဲ့စိတ်ကမ်းမှာရှိတဲ့လုပ်သားတွေကနေအဲ့ဒါကြီးကိုဆယ်ပြီးတော့သူတို့နိုင်သလောက်ပေါ့နော်ဖြတ်ပြီးတော့ဆယ်ပြီးတော့မှလူ6ပေလောက်ရှိတဲ့ဒီအတုံးကြီးကိုဖြတ်ပြီးတော့မှအဲ့ဒါကိုတွားရောင်းနေသူတို့ကကျွန်းနဲ့မှန်လည်းမသိဘူးရေစံကျွန်းနဲ့မှန်လည်းမသိဘူးအဲ့ကျွန်းကြီးကရေကိုအဆန်ပြီးတက်နေတာပေါ့နော်အဲ့ဒါမသိပဲသူကရောင်းခဲ့ဒီကျွန်းလုံးကြီးကိုရောင်းလိုက်တဲ့အချိန်မှာဝယ်လိုက်တဲ့ပပုဆိုင်ကသူ့ရဲ့အလုပ်သမားတွေကတယောက်ပြီးတယောက်တေတယ်ပေါ့နော်တေပြီးတော့မှအဲ့မှာဘေးရင်သွားမိတဲ့အချိန်မှာဒီရေစံကျွန်းလုံးကြီးကြောင့်ဒီလိုမျိုးဖြစ်နေတယ်လို့ပေါ့နော်ဒီဘေးရင်ကလည်းဟောလိုက်တဲ့အချိန်မှာဒီကျွန်းလုံးကြီးကိုသူတို့ပြန်ပြီးလွတ်ပစ်ဖို့လုပ်နေတယ်ပေါ့နော်ဒီရေစံကျွန်းလုံးအမဲကြီးအဲ့အချိန်မှာဒီရောက်ကော်အဖေကြီးကအိမ်မက်ပြီးတော့ဒီအဲ့ကျွန်းလုံးကိုလိုက်ရှာတဲ့အချိန်မှာစိုက်မြဲပဲအဲ့ပပုဆိုင်ကိုရောက်အဲ့ပပုဆိုင်ကိုရောက်သွားတဲ့အချိန်ကျတော့သူကအဲ့ဒီကျွန်းလုံးကိုလာဝယ်တာဆိုပြီးတော့သူကပြောတယ်ပေါ့နော်ပြောတဲ့အချိန်မှာဒီအဲ့ပပုဆိုင်ကပိုင်ရှင်ကဟိုဝယ်စရာမလိုဘူးဒီကျွန်းလုံးကြီးကိုမြန်တာတည်သွားတော့ဆိုပြီးတော့အဲ့ပပုဆိုင်ကဒီပိုင်ရှင်ကပြောတဲ့အချိန်မှာဒီရောက်ကော်ဖေးကြီးကဒီကျွန်းလုံးကြီးကိုဆယ်လာပြီးတော့ယူလာပြီးတော့မှပပုဆိုင်မှာတွားအပ်ခဲ့ပြီးတော့အခုထုလို့ပူတော်ထားတဲ့ဒီရေစံကျွန်းနဲ့ကြီးပဲဖြစ်ပါတယ်ဒါကတော့ဒီရောက်ကော်ဖေးကြီးရဲ့အိမ်မက်အရာပေါ့နော်ဒီထုလို့ပူတော်ထားတဲ့ရေစံကျွန်းနဲ့ကြီးပဲဖြစ်ပါတယ်ဒီကျွန်းနဲ့ကြီးကလည်းဒီကျွန်းနဲ့ကြီးကရေစံကျွန်းနဲ့ကြီးရဲ့တက်တန်းကလည်းဒီမိုးညင်းဘရင်လက်ထက်ထဲအားဆိုလို့ရှိရင်နှစ်ပေါင်း900ကျော်လောက်ရှိတဲ့ရေစံကျွန်းနဲ့ကြီးပဲဖြစ်ပါတယ်ပြီးတော့ဒီဖျားကအလှမခံမဲနဲ့ဒီဖျားကိုရအောင်တည်ခဲ့တယ်ပြီးတော့ဒီဖျားထဲမှာရှိတဲ့တခြားဒီဇီရီတွေဖျားတွေကိုတည်ထားတာလည်းအလှခံပြီးတော့တည်ထားတာမဟုတ်ဘူးဒီကုန်းကိုလည်းအလှမခံတဲ့ကုန်းဆိုပြီးတော့အဓိဋ္ဌာန်ပြုခဲ့တယ်ဒီမှာအလှရှင်တွေကသူ့ဘာသူအလိုရောက်လာပြီးတော့လာလှူကြတာပေါ့နော်ဒါဒီဖျားကြီးကဒါတကယ်အဓိဋ္ဌာန်အောင်ဟိုရေစံကျွန်းတဲ့ဖျားကြီးပဲဖြစ်ပါတယ်ပြီးတော့ဒီနောက်ထပ်ထူးခြားချက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီဖျားကြီးရဲ့ပလင်ကကြာပန်းပုံစံမျိုးပလင်ပေါ်မှာဖျားကြီးကိုပူဇော်ထားတယ်ဒီပလင်ကြာပန်းရဲ့ကြာပလင်ရဲ့ဒီအောက်နာမှာဒီဖားရုပ်ကလေးတရုပ်ကိုဒီမှာဂမ်ဘီယာအစီရင်ရဒါဒီဟိုပါဘောနော်ရောက်ကော်အဖေကြီးနဲ့ဒီကအခုလက်ရှိနေတဲ့ဟိုပါဘောနော်ရောက်ကော်အဖေကြီးရဲ့တားတပည့်လည်းဖြစ်တဲ့အဖဦးသိန်းစောတို့ကဒါကိုအစီရင်နဲ့ဒါပြန်ပြီးတော့အစီရင်ပူဇော်ထားတာပဲဖြစ်ပါတယ်အဲ့ဒါကြောင့်ဒီဖျားကအဋိဋ္ဌံအောင်တယ်ဒီဖျားကိုလာလို့ရှိရင်ကံတွေပွင့်တယ်ဆိုပြီးတော့လေဟိုပါပေါ့နော်ဒီနာမည်လည်းအရန်ကြီးတယ်အဋိဋ္ဌံနဲ့အောင်တယ်ဖျားဖြစ်ပါတယ်ကျွန်တော်ဒီဖျားကအလှမခံတဲ့ဖျားပေါ့နော်အလှခံမရှိဘူးအလှခံတဲ့ဌာနလည်းမရှိဘူးတကယ်လို့ဒီဖျားမှာလှူခြင်းတယ်ဆိုလို့ရှိရင်ဒီအဘဦးသိန်းစောကိုဒီခိုလှူခြင်းတဲ့ဟာကိုပဲဓာတ်ရိုက်ဟိုပါပေါ့နော်ဖျားတည်ခြင်းတာလားဖျားထုကျင်တာလားဒီမှာဖျားထုလုပ်ပြီးတော့ပူဇော်ကျင်တာလားဒီအဆောင်တွေစောက်ပြီးလှူကျင်တာလားအဲ့လိုဓာတ်ရိုက်လှူလို့ရပါတယ်ထူးထူးခြားခြားပေါ့နော်ဒါအလှမခံတဲ့ဖျားဆိုပြီးတော့အဘတို့ကိုယ်တိုင်ကတတ်မှတ်ထားတယ်အဋိဋ္ဌာန်လုပ်ထားတယ်ဖျားပဲဖြစ်ပါတယ်ဒါကတော့ရောက်ကော်အဖေကြီးရဲ့ယဟန်ဘွားတော်ကပုံစံကိုဒီမှာထုလုပ်ပြီးတော့ပူဇော်ထားတာပဲဖြစ်ပါတယ်ကျွန်တော်တို့ရောက်ကော်အဖေကြီးရဲ့သားတစ်ပည့်ဖြစ်တဲ့မဟာကန္နာကြီးအဋိဋ္ဌာန်ပါရမီရှင်ဆရာဦးသိန်းစောနဲ့တွားပြီးတော့ကျွန်တော်တို့ရောက်ကော်အဖေကြီးရဲ့
တမိုင်းเจ้าနေပြီးတော့ဒီဖះရဲ့တမိုင်းเจ้าတွေကိုသွားပြီးမေးကြည့်အောင်ကျွန်တော်နဲ့တူလိုက်ခဲ့လိုက်နော်ဒါကတော့ဒီရောက်ကော်ဇေဒီတော်မှာရှိတဲ့အဘဦးသိန်းစော်ဖြစ်ပါတယ်ဒီအဘဦးသိန်းစော်ကလည်းရောက်ကော်အဖေကြီးရှိတဲ့ကရောက်ကော်အဖေကြီးရဲ့တကယ်သားတစ်ပည့်အရင်လည်းဖြစ်ပါတယ်အဲ့တော့ဒီဖះနဲ့ပတ်သက်တဲ့ဒီတမိုင်းအကျဉ်းတွေဒီဖះရဲ့ထူးခြားချက်တွေကိုကျွန်တော်တို့ဒီအဘဦးသိန်းစော်ကိုကျွန်တော်တို့မေးကြည့်အောင်နော်ဟုတ်အဘဒီဖះနဲ့ပတ်သက်တဲ့ဟောပေါ့နော်ဖះဖြစ်ပေါ်လာတဲ့တမိုင်းအကျဉ်းလေးရယ်နောက်ပြီးဒီဖះရဲ့ဟိုထူးခြားတဲ့အဋိဌာန်အောင်တဲ့အချက်လေးတွေပြောပြပေးပါလားအဲ့ဒီကမဟာကန္နာကြီးရောက်ကောဖေကြီးခေါ်မဟာကန္နာကြီးရောက်ကောဆရာတော်ဥဒ္ဓရမသိတိရနေပြီးတော့အိမ်မက်နဲ့ရတဲ့ကုန်းပေါ့ဟုတ်ကဲ့ကုန်းပါဒါကိုဒီကုန်းရဲ့အကြောင်းဆိုရင်ရွှေတကုန်းကိုဥက္ကလာပမင်းကြီးတည်သွားတယ်ပေါ့ဟုတ်ကဲ့ကုန်းကြတော့ဥက္ကလာပမင်းကြီးရဲ့သားလူလေးမင်းလို့ခေါ်တဲ့ဥဒ္ဒတာရသားငယ်လေးကနေတည်တဲ့ကုန်းဟုတ်ဘုရားဘွဲရတော့ဇေယမုနိဟုတ်ကဲ့အမနဲ့ဘုရားကြီးကတဆူလုံးပြိုကျထားတဲ့အတွက်ကြောင့်ရောက်ကောဆရာတော်ကအိမ်မက်တယ်ဘုရားကုန်းကိုပြင်ရမယ်သူ့ရဲ့အိမ်မက်ပနဲ့ကြီးပေါ့အိမ်မက်နဲ့ရိုက်ရတယ်ပနဲ့ကြီးကိုသူကချာစား2000ပြည့်နှစ်4လပိုင်းမှာစရတာ2000ပြည့်နှစ်6လပိုင်း2ရက်နေ့မှာစပြီးပနဲ့တင်မင်္ဂလာခန္ဓာကိုလုပ်တယ်ဟုတ်ဘုရားဘုရားတာကဗုဒ္ဓတာရခေါ်လူလေးမင်းအခုဖရာတကကြတော့ဥက္ကမောင်စောမိသားစုဒီထားကိုွယ်တဲ့ဖရာဒါအိမ်မက်နဲ့ရတဲ့သမိုင်းရောက်တော့ဆရာတော်ရဲ့အိမ်မက်ကနှစ်ပေါင်း2500ကျော်တဲ့ကုန်းပေါ့ဘုလုံးကတော့ထွန်ပြန်ကုန်းလို့ခေါ်တယ်အဲထွန်လို့မရဘူးထွန်တော်မှအိမ်မက်ကိုပြန်လှည့်တယ်လယ်သမားတွေကမထွန်ရဲတာနဲ့ဒီတိုင်းပဲထားပြီးတော့ပဲပြန်ရတယ်အဲ့တော့ထွန်ပြန်ကုန်းမူပွေးကုန်းနဂါကုန်းကလာကုန်းဒီလိုဆိုတယ်ဟုတ်အဲ့တော့ဒီထွန်ပြန်ကုန်းကိုရောက်ကောဖေကြီးခေါ်ရကန်းစနာဥဒ္ဒရမသိတိဆရာတော်ကနာမည်ကိုပြညတ်မကြိုက်တဲ့အတွက်ကြောင့်မဟာကန္တော်ပွင့်ကုန်းလို့ဆိုပြီးတော့2000ပြည့်နှစ်မှာစတယ်အမည်ပြောင်းလိုက်တယ်ဟုတ်ဘုရားရဲ့မူလဘွဲရတော့ဇေယမုနိပဲဟုတ်အဲ့ဘုရားဘွဲကိုတော့မပြောင်းတော့ဘူးဇေယအလုံးစုံပြည့်မြောက်ပြည့်စုံတဲ့မုနိဘုရားပေါ့ဟုတ်ဆိုတော့ဒီတိုင်းပဲထားလိုက်တော့မယ်ဆိုပြီးဘုရားကုန်းကိုစရပြီး45ရက်ဆရာတစ်ပည့်နှစ်ယောက်ဒိဋ္ဌာမှာလိုက်တာ53ရက်မြောက်ဘုရားတကပေါ်တယ်ဟုတ်ခင်မောင်ဥက္ကမောင်စောမိသားစုပေါ်လာတယ်ပေါ်လာပြီးတော့ဘုရားကိုတည်လိုက်တော့နှစ်ခွဲလောက်ပေါ့2000ပြည့်ရစတယ်2003လောက်2000နဲ့3လောက်ကြာတော့အကုန်လုံးအပြီးသက်ပြီး2004ဒီဇင်ဘာ26ဆူနာမီငလင်လောက်တဲ့နေ့မှာထီတော်တင်ပွဲကိုကျင်းပါတယ်ဩအဲ့တော့ဒါဘုရားကြီးရဲ့သမိုင်းကဒါဆိုစတာပေါ့အဲ့ဒီကနေစရတာဘုရားရဲ့အကျယ်ဝန်းက9ဧကခွဲ6ဧကနီးပါအဲ့ဒီကနေပြီးတော့ကံကော1000အဲ့လိုတဲပါကံကော1000နောက်ပွင့်မဲ့ဘုရားဒီအမရိယဒီကံကောမှာပွင့်မဲ့ဘုရားဖြစ်တဲ့အတွက်ကံကော1000ကိုကံကောတပင်ကိုကြောက်စင်းလို့တဆူနဲ့အဋိဌာန်ပြီးတော့သွားတယ်ဟုတ်ကဲ့အဲ့တော့သူ့ရဲ့အဋိဌာန်ကျက်နဲ့ပဲတည်လိုက်တာအခုဆိုရင်အဆူ300နီးပါးလောက်ဖြစ်သွားပြီ2003လောက်မှာရောက်ကောဖေကြီးကတခါရေစံကျွန်းနဲ့ကြီးနဲ့ပတ်သက်လို့အိမ်မက်ပြန်တယ်ဟုတ်အင်းဝခေမိုးညင်းဘရင်လက်ထက်နှစ်ပေါင်း800ကျော်ရေစံကျွန်းနဲ့တုံးကြီးကိုငါရမယ်အဲ့တုံးရရင်ရုပ်ဘွားတော်ကြီးထုတ်ပြီးတော့ဒီကုန်းမှာသတင်းသုံးလို့ရှိရင်လည်းဒီကုန်းကိုပြင့်မယ်ဆိုပြီးတော့2003ကျတော့အဲ့ရေစံကျွန်းနဲ့တုံးကြီးကိုစပြီးရုပ်ဘွားတော်ကြီးထုတ်လာထူလိုက်တဲ့ခါကျ2003မှာတစ်လပဲထူရတယ်ရုပ်ဘွားတော်ကြီးကပြီးမြောက်သွားတယ်ပြီးမြောက်သွားပြီးဘုရားကြီးကတခါအိမ်မက်ပေးတယ်ဒီကုန်းမှာပဲသတင်းသုံးမယ်2006မှာဒီကုန်းပြန်လာရေစံကျွန်းနဲ့ကတော့လာဘပိယဒီလိုသိတိနတံလို့ပြောတာတကယ်တော့သူကဆွဲစုံသိတိတွေပြီးတယ်ဟုတ်လောကီကိစ္စတွေတော်တော်များများအောင်မြင်တယ်ပေါ့ဟုတ်အလုပ်ရှင်နဲ့ညာလုပ်ရှင်နဲ့စသည်အဖြစ်ကိုယ်ကိစ္စဝိဇ္ဇတွေတော့ဒိဋ္ဌာန်အောင်မြင်တဲ့ဘုရားဖြစ်တဲ့အတွက်ကြောင့်အဲ့တော့မဟာကန္တော်ပွင့်ကုန်းဇေယမုနိရေစံကျွန်းနဲ့ဘုရားနဲ့သူကပဋ္ဌာန်းဆက်ပေါ့ဟုတ်ကဲ့ပဋ္ဌာန်းဆက်ရကန်းဆက်ဒီလိုပေါ်ပေါက်လာပြီးတော့သာသနာပြုနေတဲ့ကုန်းအဲ့တော့နှစ်ပေါင်းက23နှစ်ကြာသွားပြီ။ဘာဆရာတော်ပြန်လုံတော်မူသွားတာ2012တလပိုင်း21ရက်နေ့။ဩဆရာတော်ပြန်လုံ။ဘယ်ရလမ်းအရှင်လမ်းကိုဆံမြန်းသွားတာပေါ့နော်။သူ့ရဲ့ရုပ်ကလကမန္တလေးနဲ့မိုးကုတ်လ
လမ်းမှာရှိတဲ့ငကမောက်တောင်ပေါ်မှာအနေထိပဲသတင်းသုံးတာ ဩ သူကကြောက်ဖြစ်နေတယ်ပေါ့ ဩ မပုတ်မသိုးပဲနဲ့ ဟုတ် ကြောက်ဖြစ် ဟုတ် အဲ့ဒါကိုလည်းသွားရောက်ပြီးတော့ဖူးမြော်လို့ရတယ် ဟုတ်ကဲ့ပါ နောက်ခုနကချင်ပြည်နယ်မိုးညင်းဘရင်ရဲ့ဘုရားလေးကလည်း9000ပြည့်ဘုရားလေးသူတည်ထားတယ် ဟုတ် ဒီကိုကျွန်းပင်ကြီးရဲ့မိုးညင်းဘရင်နဲ့ကျွန်းပင်ကြီးရဲ့ဇတ်ထုတ်ဆိုလို့ရှိရင်မိုးညင်းဘရင်မဖြစ်ခင်သူကစစ်တိုက်လိုက်ကျွန်းပင်ကြီးကိုလာခိုးလိုက်စစ်တိုက်လိုက်ကျွန်းပင်ကြီးလာခိုးလိုက်ငါဘရင်ဖြစ်ရင်နေ့ကိုကျေးဇူးဆက်မယ်ဆိုပြီးဂရိချီထားခဲ့တယ် ဟုတ် လိုရင်းပြောတဲ့ခါကျတော့မိုးညင်းဘရင်ကဘရင်ဖြစ်သွားရောဖြစ်သွားတော့မင်းကြီးမင်းသားတွေနဲ့လာပြီးတော့အကိုင်းလက်တွေချိုက်အကုန်လုံးပင်စီပါလွှားနဲ့ဖြတ်ကျိုးနဲ့ဆွဲမလဲဘူးမလဲတော့ပုံသားတွေတွက်ဆန်းအပြင်မှာအဆောင်ကြီးလိုက်မယ်အဆောင်လျှောက်ကောင်းလိုက်မယ်ဆိုတော့ရှိတယ်တဲ့ဒီအဆောင်လျှောက်ကနန်းထဲကိုမလိုက်ချင်ဘူးပေါ့အဲ့ဒါနဲ့ပဲအေးဒါဆိုငါဂရိချီတာဂရိဖြီးပြီးငါဂရိတည်တယ်နော်ဆိုပြီးတော့ပြန်အလှဲ့မှာပေတရားလောက်လဲကြာအောင်တစ်ပင်ကြီးဖြတ်ထားတဲ့အတွက်ကြောင့်သူ့လိုလိုလဲသွားတယ် ဩ လဲပြီးတော့အေယာဝတီမြစ်နဲ့နီးတဲ့အတွက်ကြောင့်ရေဆန်တွက်တောင်တွေ့သွားတယ်ပြန်လှည့်ကြည့်တာရေကိုပဲဆန်တက်တယ်ဆုံမစင်းဘူး ဩ ဆန်တက်တော့အော်ရေဆန်ကျွန်းဟာတဲ့ဒါပေမဲ့ငုတ်တိုကြီးသူပြန်ကြည့်လိုက်တော့အနက်ကြီးဖြစ်နေတယ်အနစ်က ဩ ရေဆန်ကျွန်းနဲ့တယ်ဒါတော်တော်ရှားတဲ့ဂမ်ဘီယာပစ္စည်းပဲတဲ့ ဩ ဒါနတ်တို့ဖွဲ့တဲ့ပစ္စည်းလို့တော့တချို့ကပြောကြတယ်ကျွန်းနဲ့ဆို ဟုတ် ဒါဒီပစ္စည်းကိုဒီငုတ်တိုကြီးကိုငါ9000ပြည့်စီဒီလေးအုပ်နဲ့ပဲတည်လိုက်မယ်ဆိုပြီးအဲ့ဒါယနေ့အထိမိုးညင်းမှာရှိတယ် ဩ မိုးညင်းဘရင်ရဲ့ကောင်းမှုပေါ့ ဟုတ် ဘင်းဝခေတ်ဆိုတော့800ကျော်ပေါ့ ဟုတ် 800ကျော်အဲ့ဒီတုန်းက2003ခုနှစ်မှာမန္တလေးဒေဝန်းစိတ်မှာထိုးကတ်တော့ဘသူတော်တွေကနိုင်တဲ့လောက်ကိုဖြတ်တစ်ကနဲ့ဆိုပြီးတော့မဟာမြတ်မုနိဘုရားကြီးမှာတဲ့ရောက်ဝယ်ထားတဲ့ဆိုင်က2ရက်ကြာတော့အလုသမားတစ်ယောက်သေးနောက်တဲ့2ရက်ကြာတော့အလုသမားတစ်ယောက်သေးအဲ့နဲ့ဆိုင်ရှင်ကမလိုချင်တော့ဘူး ဒီနေမေးတဲ့ခါကျတော့အဲ့လိုတုံးမျိုးဝင်မြန်မြန်လှူမြန်မြန်စွန့်ပြစ်ဆိုတာနဲ့အဲ့ဒါနဲ့ရောက်တော့ဆရာတော်ကအိမ်မက်မက်တယ်အဲ့လိုသွားစုံစမ်းလိုက်အမေကပစ္စည်းထူးခဲ့တဲ့ပစ္စည်းရောက်နေတယ် ဟုတ် ဆိုတာနဲ့သွားစုံစမ်းလိုက်တဲ့ခါကျတော့ဆိုင်ရှင်ကအရင်လည်းမပေးနဲ့အမြတ်လည်းမယူဘူးမြန်မြန်သေး ဩ ဆိုတာနဲ့အဲ့ဒါနဲ့တစ်တင်တဲ့ကားကိုငှားလိုက်တယ် ဟုတ် ငှားလိုက်တော့6000ပေးရတယ်အဲ့ခေတ်က ဟုတ် အဲ့ဒါနဲ့ငကမောက်တောင်ကိုပြန်တည်သွားတည်သွားတော့ဆရာတော်ကတောင်ပေါ်ရောက်တာနဲ့အမွှေးနတ်သားတွေဖြန်းပရိတ်ရော့ဒီတုံးမဲတဲ့အိမ်မက်ထဲမှာပြတာဒီတုံးမဲအဲ့တော့မိုးညင်းလက်ထက်ထဲကဆိုတဲ့အကြောင်းကိုလည်းသူကအကုန်လုံးပြောပြတယ်သူကရှင်းပြတယ်အိမ်မက်ထဲမှာအကုန်လုံးသူ့ကိုပြောပြသွားတော့မိုးညင်းဘရင်ရဲ့ဒီလိုဒီလိုအပင်ကိုသွားပြီးအရေးကိုရတာနောက်တနေ့ကျတော့မန္တလေးတံပေါက်ဒီဆင်းအခုဆရာလေး2ယောက်ကိုခေါ်ဒီအရွယ်9ပေ4လက်မအခုကျွန်းတဲ့ဘုရားကြီးရဲ့ရေစံကျွန်းတဲ့ဘုရားကြီးရဲ့ညံတော်က9ပေ4လက်မရှိဘူး ဟုတ် နဝင်းလည်းကြိုက်တယ်ကျွန်းနဲ့ကလည်းနဝင်းဖြစ်တဲ့အတွက်အဲ့တော့တရားကိုထုတ်ကျင်တယ်ဆိုတော့လက်ခ9သိန်းတောင်းတယ်ဆရာတော်ကနှစ်ဆပေးမယ်ငါခိုင်းတဲ့အတိုင်းလုပ်လားဆိုတော့လုပ်မယ်ဆိုတော့ဒါလက်ခ10သိန်းအဲ့ဒါတလတိတိထုတ်တဲ့အခါကျတော့ဒီရေစံကျွန်းနဲ့တုံးကြီးဟာအခုလိုပဲတပ်ပဲဆိုတော့တွေ့ရတာပေါ့နော် ဟုတ်ကဲ့ နောက်မျက်လုံးတော်ကျတော့ရမင်းအားသွင်းထားတယ် ဩဟုတ် ပါဇက်ကျတော့မိုးကြိုး ဟုတ်ကြော လက်သေးကုန်တွေကျတော့ဗရာထည့်ထားတယ် ဩ နောက်ဒီကြောက်တွေကျတော့လေမိုးကုတ်ကကြောက်အစ်စ်တွေကိုစီရီထားတာပေါ့ ဟုတ် ဇလွယ်မကိုက်ကြတော့လေဒီလိုပဲကြောက်တွေစီပြီးတော့ဇလွယ်မကိုက်နဲ့ပဲဒီလိုပဲကိုးကွယ်မယ်လေနောက်ပြီးတော့ဒီသင်္ကန်းတော်တွေဟိုကြတော့ရွှေချမယ်ပေါ့အသားဖြစ်တဲ့မျက်နာတို့လက်တို့ခြေထောက်တို့ကြအသားတိုင်းထားမယ်ဆိုဒီတိုင်းထားတာ ဟုတ်ဘာပြီးတော့ဒီဖျားရဲ့လေကျွန်တော်တို့ဒီစင်လူတော်ကြီးရဲ့အနောက်မှာဟိုဖားရုပ်ကလေးနဲ့ အဲ့ဒါလေးကြတော့ရောက်ကောဖေကြီးကဂျာပင်အောက်ကဖားဆိုတာကြားဘူးသလားတဲ့ကြားဘူးပါတယ်လို့ဂျာပင်အောက်ကဖားဆိုတာဂျာရဲ့ရနံ့ကိုမသိဘူးပေါ့ ဟုတ် အဝေးကလာတဲ့ပြားပရုံးတွေကဒီဂျာရဲ့ရနံ့ကိုလာဆုပ်ကြတယ်ပေါ့နောက်တနည်းဒီဖားကိုအဆောင်လျှောက်သဘောမျိုးဖြစ်တဲ့အတွက်ကြောင့်မို့ဒီဖားကိုအဋိဌာန်ပြုရင်လည်းဆူတောင်းပြည့်တယ် ဩဘာဒီဖျားကလေအခုဒီမှာအတစ်တဲ့နေတာဗောနော်ဒါလည်းအပားလှူထားတာ ဘာလူတာ ဟုတ် ဆိုရင်ဒီကုန်းမှာကြီးကြီးမားမားဆို3စုပေါ့ ဟုတ်ကဲ့ နံပါတ်1 2010မှာ ဟုတ် အနန္တဂုံကြီးလောကထိပ်ပန်စေတီ ဟုတ် အဲမှာကြတော့မြတ်စွာဘုရားတရားဥဟောတဲ့တပတ်ဆက်ကြာ ဩဟုတ် ပတ်ဆက်ကြာရှိတယ်နောက်ဒုတိယကြတော့2018မှာ ဟုတ်ကဲ့ ဂျပန်ကမာကူရ မကမဟုတ်လားနော် ရုပ်ပွားတော်ကြီးပေါ့ထိုင်တော်မူပေ30 ဩဟုတ် နောက်တစ်ခါဒီနှစ်2023မှာကြတော့ရင်းကျော်လာပြည့်နေကြတော့ဘောဂဝတီရွှေစေတီဆိုပြီးတော့ ဩ ဒီကနဂါးကုန်းဆိုတော့ဘောဂဝတီနဂါးတွေကိုကျေးဇူးပြုတဲ့အနေနဲ့ ဟုတ်ကဲ့ ဘောဂဝတီရွှေစေတီဆို3စုတင်လိုက်တယ်တရားကြီး3စုပေါ့ ဟုတ်ပြီးတော့ဒီကုန်းကလေကျွန်တော်တို့ပြောတတ်ကြရတာအလှမခံတဲ့ကုန်းဆိုပြီးတော့ ဟုတ်တယ်
အဲ့ဒီကလေးနည်းနည်းလေးရှင်းပြရင်ရောက်တော့အဖေကြီးဟာပေါ့ရောက်တော့အဖေကြီးဟာဒီကုန်းကိုအလူခံဌာနရဲ့လူခံဖို့အတွက်ကိုသူကပြောတယ်ဟုတ်ပြောတော့အဘကသူ့ကိုညင်းဆိုတယ်ညင်းဆိုတော့အဲ့ညင်းဆိုတဲ့ဥစ္စာကိုဖြည့်ရှင်းနိုင်လို့ရှိရင်တော့သူခွင့်ပြုမယ်တဲ့ဟုတ်ပြီးတော့ဒီကုန်းကိုအလူမခံတဲ့ကုန်းဆိုပြီးအဋိဌာန်လိုက်ပြန်ဗျာလို့ဟုတ်ဆိုတော့အဲ့ရနေပြီးတော့ဘုရားတကာအခုဥက္ကမောင်ဇော်ဆိုတဲ့ဒီဇေယမုနီဘုရားတကာမိသားစုကပေါ်ပေါက်လာတယ်ဟုတ်ပေါ်ပေါက်လာတဲ့ကသူကအဲ့ဒီမှာကိုသူကဘယ်လိုပြောလဲဆိုတော့မဟာကန္နာကြီးမဟုတ်တော့ဘူးတဲ့မင်းကမဟာကန္နာကြီးအဋိဌံပါရမီရှင်ဟုတ်အဘဦးသိန်းစောပေါ့ဆိုပြီးသူကကိုတခါတည်းဘွဲ့ချီးမြှင့်တာသူပေးတာဟုတ်ဘာလို့သူကမဟာကန္နာကြီးအဋိဌံပါရမီရှင်အဘဦးသိန်းစောဆိုအဋိဌံမဲ့ဘုရားလို့ဒီကုန်းကအလူမခံဘဲနဲ့သာသနာပြုလို့ရပါဘူးဟုတ်အလူမခံတဲ့ကုန်းအလူမခံတဲ့ကုန်းတခြားကုန်းတွေကြတော့တက်လို့ကုန်းလို့ရှိတယ်ဟုတ်ကဲ့အလူခံရှိတယ်ဒီမှာအလူခံကိုမရှိဘူးဖြတ်ပိုင်းလည်းမရှိဘူးဘိုင်းနဲ့လည်းမအော်အောင်ဟုတ်သူ့ဟာသူပဋ္ဌာန်းချက်တွေပေါ်လာလွတ်လာလူတဲ့ဟာကိုပဲဟိုကတဲပေါ့ဆောက်မယ်ဆိုအဲ့လိုသွားလိုက်ဟုတ်အဲ့တော့အလူမခံတဲ့ကုန်းဆိုပြီးတော့ကြာတော့အေးဒါဆိုလို့ရှိရင်နေ့သဘောပဲနေ့အဋိဌာန်တိုင်းပဲသွားမယ်ဆိုတော့အဲ့ဒါနဲ့ဘာလို့သူကခွင့်ပြုလိုက်ရတယ်အလူမခံတဲ့ကုန်းဆိုဒါဆိုဒီထဲမှာတည်ထားတဲ့ဘုရားတွေအကုန်လုံးလှုပ်ထားသမျှအကုန်လုံးကအလူရှင်တွေသူကသူလာလူကြလာလူတာသူကသူအဘကြီးလာတွေ့တယ်ဘာလူကျင်တယ်ဘာတဲကျင်တယ်တပါးယုံတဲကျင်တယ်တပါးဆောင်တဲကျင်တယ်ဟုတ်ဗုဒ္ဓတထောင်တဲကျင်တယ်အခုလျှောင်းတော်မူကြီးအခုတဲတာအခုမနေ့တနေ့မှအထိတို့ကသူတို့လဲလူမယ်အဘကြီးကြပ်ပေးပါကိုကဲပေးပါအုပ်ချုပ်ပေးပါဆိုပြီးအဲ့လိုပဲသွားတယ်များတယ်တို့လူပါလို့လည်းမတိုက်တော့အဲ့ဟာရှိတယ်နောက်မကြာမီမှာပဲကိုဇေဒီပေါ့တိုင်ကူကြီးနဲ့ဇေဒီပေတရားပတ်လေလောက်ကိုအမြင့်ပေ60နဲ့အထဲမှာနဂါးတွေကဘုရားကိုမြတ်စွာဘုရားလျှောင်းတော်မူတာကိုလျှောင်းတော်မူက28ပေပါအောင်လေအဲ့ထဲမှာသူကနဂါးဥတိုက်တဲ့ပုံကိုတည်အောင်မယ်ကြာဟုတ်ကဲ့အဲ့မှာရေတကွန်နေနဲ့စိတ်စားနေနဲ့ဟုတ်အဲ့တော့ချင်းမိုင်တို့ဘာတို့မှရှိတယ်လို့ပေါ့ဟုတ်ကဲ့ပါဗျအခုလိုမျိုးတည်တည်ချာရှင်းပြပေးတာကျေးဇူးတင်ပါတယ်ဗျဟုတ်ပါအဲ့တော့ဘုရားဘူးတွေကိုရောအဘဘာတွေဘုရားဘူးတွေကတော့လာရောက်ဘူးတဲ့ခါကျတော့နှစ်ပေါင်း2500ကျော်ကလူလေးမင်းလို့ခေါ်တဲ့ဗုဒ္ဓသာရဥက္ကလပမင်းကြီးရဲ့သားလေးတည်သွားတဲ့ဇေယမုနီဘုရားကြီးနဲ့ဘုရားကြီးတွင်မှာတရင်သုံးနေပြီးတော့နေတဲ့ရေစံကျွန်းနဲ့နှစ်ပေါင်း800ကျော်ဒါတွေကိုလာပြီးတော့အဋိဌာန်ပြုရင်လောကီရောလောကုတ္တရာရောအကျိုးစီးပွားတိုးပွားနိုင်တဲ့အကြောင်းကိုတရင်ကောင်းပါကျင်တာပေါ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျအခုလိုရှိတာဒါကတော့ဇေဒီတော်ရဲ့အနောက်ဘက်မှုမှာရှိတဲ့ဒါဟိုအဋိဌာန်ရှင်အဘကနေပြီးတော့တည်ထားတဲ့ဇေဒီတော်တွေပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်လည်းလောကတရဖူဇေဒီတော်လေးရှိတယ်ဒီအနောက်ဘက်မှုကထွက်လာခြင်းမှာပေါ့နော်ပြီးတော့ဒါကတော့အဘကအဋိဌာန်နဲ့ပေါ့နော်ဒီမှာယရနာဝင်းဇေဒီတော်ဆိုပြီးအဋိဌာန်အောင်တဲ့ဇေဒီတွေလည်းရှိတယ်ဒီမှာဆိုရင်ဒီဇေဒီရဲ့ဘေးနားမှာလည်းဒီမှာဘုရားဝတ်ပြုလို့နေရာတွေလည်းရှိတယ်ပြီးရင်ဒီဘက်မှာဆိုလို့ရှိရင်9000ပြည့်ဇေဒီဒီမှာ9000ပြည့်စီရွှေစီဒီပေါ့နော်9000ပြည့်ရွှေစီဒီလည်းရှိတယ်ပြီးလို့ရှိရင်ဒီမှာဆိုရာဇစုနာမဏိစီတော်တဲ့ဒီဘက်မှာဒီတဲကိုကြည့်ရဒီအပင်တွေနောက်ခံပြီးတော့ဒီဇေဒီတော်တွေကိုကြည့်ရတာလေပကံမှာရှိတဲ့ဘုရားတွေကိုကြည့်နေရဆိုပဲဒီမှာဆိုလဲဇေဒီတော်ရဲ့ပုံစံပကံဘုရားပုံစံနဲ့တူတယ်ပြီးတော့ဟိုဘက်ထဲတွေမှာလည်းဇေဒီတွေအများကြီးပဲဒါပေါ့နော်အဘကသူ့ဘာနဲ့သူကိုပိုင်ပတ်စံနဲ့တည်တဲ့ဇေဒီတွေလည်းရှိတယ်ပြီးတော့အလှရှင်တွေကလည်းလာပြီးတော့ဒီဟိုပါပေါ့နော်အဋိဌာန်ပြုတ်ပြီးတော့အဋိဌာန်အောင်လို့လားလှူတဲ့ဇေဒီလေးတွေဒီဘက်မှာအများကြီးရှိတယ်ပြီးတော့ခုနအဘပြောခဲ့သလိုပဲဒီဇေဒီတော်ထဲမှာကဟိုပါပေါ့နော်ဘော်ဒီ1000နဲ့ဒီစင်တုတော်လေးတွေတည်ထားရလဲဟောမှာရှိတယ်ဘော်ဒီအပင်1000နဲ့ပေါ့နော်ဇေဒီတော်လေးတည်ထားဟောမှာရှိတယ်ပြီးတော့အဘဟိုခုနပြောခဲ့တဲ့ဒီဘက်မှာလည်းဒီဘောကဟိုဒီဇေဒီတော်ဆိုပြီးတော့ဒီမှာဇေဒီလေးရှိတယ်ဒီဘက်တောက်လျှောက်မှာဇေဒီလေးတွေအများကြီးပဲဟိုမှာဆိုလို့ရှိရင်အဘတည်ထားတဲ့ကမာကူရဇေဒီလည်းရှိတယ်ပြီးလို့ရှိရင်ဒီဟိုဗာလဲဒီဘက်မှာဆိုရှင်ရှင်ဥမဂုဒ္ဒကံတို့နောက်ပြီးတော့ငကယုံဖျားတွေလည်းရှိတယ်ပြီးတော့အခုပြီးခဲ့တဲ့လမှာလောလောလတ်လတ်ပြီးထားတဲ့ဒီတည်ပြီးွားတဲ့ဒီလျှောင်းတော်မူပေါ့နော်လျှောင်းတော်မူဖျားလည်းရှိတယ်လျှောင်းတော်မူဖျားဆိုလို့ရှိရင်ဒီဘက်မှာအခုလျှောင်းတော်မူဖျားအရှိမှာဆိုအခုမှပြင်နေတော့ပေါ့နော်လျှောင်းတော်မူကဒီပြီးခဲ့တဲ့လကုံလောက်ကမှပြီးွားတဲ့ဖျားတစ်စုလည်းရှိပါတယ်ဒါရောက်ကော့ဖေကြီးရဲ့ဒီညွှန်ကြားချက်အတိုင်းပေါ့နော်ဒီထဲမှာရှိတဲ့ဖျားတွေဇေဒီတွေအကုန်လုံးကပကံကပုံစံမျိုးပဲတူအောင်ပုံစံတူတဲ့ပါဆိုပြီးပြောရတော့ကြောင့်
အဆောက်အဦတွေပုံစံတွေကဒီပကံဖျားတွေရဲ့ပုံစံအတိုင်းပဲအကုန်တည်ထားတာပေါ့နော်ဒီဘက်မှာလည်းဈေးကြီးအများကြီးပဲဒီဘက်မှာဒါကတော့ဒါငကယုံကန်တဲ့ငကယုံဖျားပဲဖြစ်ပါတယ်ဒီဘက်မှာကခုနကအဘပြောသွားတဲ့ကန်းကောပင်1000နဲ့ဒီဟိုပါပေါ့နော်ဒီကြောက်စင်းဥတော်လေးတွေကိုဒီမှာပူဇော်ထားတာလည်းဖြစ်ပါတယ်ဒါကတော့ခုနအဘပြောတဲ့ဒါဒီပြီးခဲ့တဲ့လမှာပြီးသွားတဲ့ဒီလျှောင်းတော်မူပေါ့နော်လျှောင်းတော်မူဖျားဖြစ်ပါတယ်ဒီမှာရင်းမြင်တော်တော်မှအခုမှလုံနေတော့ပြီးတော့ဟိုဒီလျှောင်းတော်မူဖျားရဲ့အနောက်ကနေပြီးတော့ဒီမြင်ရတဲ့ဇီရီတော်ရဲ့ပုံနဲ့အရန်သက်ပဲဒီဘက်မှာဓာတ်ပုံတွေပါအလှလာရိုက်လို့တော်တော်လှတဲ့နေရာလေးပဲဖြစ်ပါတယ်ပြီးတော့ဟိုဘက်မှာကကျွန်တော်တို့ကာမာကူရဖျားလည်းရှိတယ်ပြီးတော့ဒီဘက်မှာဆိုလို့ရှိရင်လည်းဇီရီလေးလည်းရှိပါတယ်ဒါကတော့ခုနအဖပြောခဲ့တဲ့ဒီကန်းကော1000ဟိုပါပေါ့နော်ဒီအပင်နေတဲ့ဒီကြောက်စင်းတူတော်လေးတွေကိုဟိုကန်းကော1000အပင်တွေစိုက်ဖို့အတွက်ကိုကိုတွေကလှုပ်ထားတာပေါ့နော်ဒီကြောက်စင်းတူတော်1000လောက်ရှိမယ်လို့ပြောပါတယ်အဖကတော့ဒီအားလုံးပတ်ချလင်းမှာကန်းကောပင်လေးတွေနဲ့ပြန်စိုက်မယ်ဆိုပြီးသူလှုပ်ထားတဲ့နေရာလေးပဲဖြစ်ပါတယ်ဒီမှာအရန်တက်ပဲတယ်ဖျားစင်းတူတော်လေးရှောက်လန်းတစ်လျှောက်မှာအများကြီးပဲဒီနေမျိုးတစ်မျိုးရောက်သွားသလိုပဲအရန်ကိုအေးချမ်းပြီးတော့တိတ်ဆိတ်နေရှောင်းလန်းတစ်လျှောက်မှာဘဲညာမှာဒီကြောက်စင်းတူတော်လေးနဲ့ဆိုအရန်တပ်ပဲတယ်ဒါကတော့ဇီရီတော်ဝင်းထဲမှာရှိတဲ့ဒါအဘတို့တည်ထားတဲ့ဂျပန်ကကာမာကူရဖျားနဲ့ပုံစံတူတည်ထားတဲ့ဟာရှိတယ်ဒီဘက်ကဖျားတွေဆိုလဲဒီကကြည့်လိုက်လို့ရှိရင်ပကံဖျားတွေရဲ့ပုံစံလိုမျိုးပေါ့နော်ဖူးလို့ရပါတယ်ပုံစံတူတွေဒီမှာတည်ထားဒါဆိုအိန္ဒိယဗုဒ္ဓဂါယာကဖျားနဲ့ပုံစံတူတည်ထားတဲ့ဒီဇီရီတော်တွေလည်းဒီမှာဖူးလို့ရပါတယ်ဒါကတော့ဒီဇီရီတော်မှာရှိတဲ့လောကဇီရီတော်ဝင်းထဲမှာရှိတဲ့လောကအုပ်ဆောင်ဇီရီပဲဖြစ်ပါတယ်ဒီဘက်မှာလည်းဒါအိန္ဒိယကဖျားနဲ့ပုံစံတူကိုတည်ထားတဲ့ဇီရီတော်လေးတွေဒီဘက်မှာရှိဒါကတော့မဟာကန္နာကြီးဒိဋ္ဌံပါရမီရှင်ရောက်ကောအဘဦးသိန်းစောကိုအမှုထားပြီးတော့လှူထားတဲ့ဒီမှာအောင်တော်မူဇီရီတော်ပဲဖြစ်ပါတယ်ဒီမှာပြီးလို့ရှိရင်အောင်တော်မူဇီရီတော်ရဲ့ဒီဘက်ဘေးမှာဆိုလို့ရှိရင်ရှင်ဥပဂုဒ္ဓကံလည်းရှိတယ်ရှင်ဥပဂုဒ္ဓကံကတော့နည်းနည်းလေးဟိုပါပေါ့နော်ဒီရှောက်လန်းလေးကနည်းနည်းနှိမ့်သွားတဲ့အတွက်ကြောင့်ရေတော့ဝင်နေပြီထဲထဲကိုတော့သွားလို့မရတော့ဒီဘက်ကပဲဖူးလို့ရပါပေါ့နော်ပြီးရင်အဲ့ဒီကံရဲ့ဒီဘက်ဘေးနားမှာဆိုလို့ရှိရင်ဘော်ဒီညောင်မင်လည်းရှိပါတယ်ဒီဘက်မှာဘော်ဒီညောင်မင်ဒီမှာဘော်ဒီညောင်မင်မှာကစုံညောင်ရင်တောနာတွေပါလေဆိုလို့ရှိရင်ဒီမှာလှုပ်လို့ရတယ်ပြီးတော့ဒီမှာရှင်ဝါကုဒ္ဒကိုလည်းဒီကနေပြီးတော့ဖူးရပါတယ်ဒါကတော့မင်္ဂလာရန်အောင်ဓာတ်နန်းပဲဖြစ်ပါတယ်ဒီထဲမှာထွက်ရက်ပေါက်ဆရာတော်တွေနဲ့ဒီအဘဘိုးဘိုးအောင်တို့အဘဘိုးမင်းကောင်တို့ကိုဒီထဲမှာတနေရာထဲမှာစုပြီးတော့ပူဇော်ထားတာပဲဖြစ်ပါတယ်ကျွန်တော်တို့အထဲထဲကိုသွားကြည့်အောင်နော်ဒါကတော့ဝိဇ္ဇာတွေကိုတစုတစည်းတဲ့ဒီမှာပူဇော်ထားတဲ့ဒီအဆောင်ပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဆန်ရှိကိုတော့ဒီဘက်မှာဆိုလို့ရှိရင်ဒါကရကန်းစင်အောင်ဆရာတော်ကြီးပြီးတော့ဒီဘက်မှာဆိုလို့ရှိရင်ဒီခုံတွေကရှေးဟောင်းခုံတွေဒီမှာလာလှူထားတာဖြစ်လိမ့်မယ်တကယ်ဒါဟိုးတော့ကခုံတွေရှေးဟောင်းခုံတွေအောက်က6ရောက်တွေဆိုလို့ရှိရင်ငှက်6ရောက်တွေပုံစံမျိုးတော်တော်ဒါမြင်ရခဲ့တယ်ပေါ့နော်အပြင်မှာဆိုတိတ်မရှိတော့ဘူးပြီးတော့ဒီမှာလဲဂရင်တစ်လုံးဒါရှေးဟောင်းဂရင်တွေဖြစ်လိမ့်မယ်ပြီးတော့ဒီမှာဆိုလို့ရှိရင်အဘဘိုးမင်းကောင်ဒီမှာဆိုလို့ရှိရင်ဘားမဲ့ဆရာတော်ကြီးကိုဒီမှာတစုတစည်းတဲ့နဲ့ဒီမှာလာရောက်ဖူးမြော်လို့ရအောင်ဒီမှာပူဇော်ထားတာပဲဖြစ်ပါတယ်ပြီးတော့ဒီမှာတိုင်လုံးကအဆောင်ကြီးတစ်ဆောင်လုံးမှာတိုင်လုံးကတစ်လုံးနဲ့တိုင်လုံးထဲမှာဒီစာတာဘဝဆိုတဲ့ဟာတွေလည်းအကုန်လုံးရေးထားတယ်ဒီမှာလဲလာပြီးအဋ္ဌံဝင်ဆူတောင်းတာတွေဒီမှာလုပ်လို့ရပါတယ်ဒါကတော့ကုန်းတော်ရှင်နတ်နန်းပဲဖြစ်ပါတယ်ဒီကုန်းတော်ကိုစောင့်ရှောက်တဲ့ကုန်းတော်ရှင်နတ်နန်းပဲဖြစ်ပါတယ်ဒီကတော့ဘုရားဝင်းထဲမှာရှိတဲ့ဒီနာဂရထနဂါမေတော်ကြီးရဲ့နတ်နန်းပဲဖြစ်ပါတယ်ဒီဘက်မှာတော့ဒါတိတ်တိရှင်တန်နန်းလို့ခေါ်တယ်ပေါ့နော်တိတ်တိရှင်တန်နန်းဆိုပြီးဒီမှာကအဘဘိုးဘိုးအောင်နဲ့အဘဘိုးမင်းကောင်ရုပ်ထုကိုလည်းဒီမှာပူဇော်ထားပါတယ်ဒီ
နန်းဆောင်တွေပေါ့နော်ခုနကငကားမဲတော်ကြီးတို့တိဋ္ဌိရှင်တန်နန်းတို့ရဲ့အရှိပေါ့ဖရားရဲ့အရှိဘက်ပုံမှာဒီမှာကားပါကင်ဝင်းကြီးလည်းရှိတယ်ဒီမှာကားတွေလည်းရက်လို့ရတယ်ပြီးရင်ဒီဘက်မှာကတော့ဟိုဟာဆူတောင်းပစ္စည်းတော့ဆိုပြီးအဆောင်လေးရှိတယ်ဒါကတော့ဒီအဘနေတဲ့အဆောင်ပေါ့နော်အဘနေတဲ့အဆောင်ဒီအခုလက်ရှိဒီဖရားကိုဆက်လက်ထိန်းသိမ်းဆောင်ရှောက်နေတဲ့အဘပေါ့နော်အဋိဌံရှင်အဘရဲ့နေတဲ့အဆောင်ပေါ့နော်ပြီးဒီမှာတော့ဆွန်းစားဆောင်ပုံစံမျိုးဆွန်းစားဆောင်လည်းရှိတယ်ဒါကတော့ဒီဇေဒီတော်ကြီးရဲ့အရှိဘက်မှာဝင်လာခြင်းဘယ်ဘက်မှာရှိတယ်ဒီမှာကွာရင်မဲတော်ရုပ်ထုလေးရှိတယ်ပြီးလို့ရှိရင်ဒီဘက်မှာဇေဒီလေးလည်းရှိပါတယ်ဒါကတော့ဒီဇေဒီတော်ဝင်းထဲမှာရှိတဲ့ဒါဓမ္မယုံပေါ့နော်ဒီဝါတွင်ကာလာတွေဆိုဒီလတရားပေးတာတွေပါလှုပ်တယ်ဒီမှာအလှူတွေပါရှိရင်လည်းဒီမှာဆရာတော်တွေစွန့်ကတ်တာတွေပါဒီဓမ္မယုံမှာပဲလုပ်ပါတယ်ကျွန်တော်တို့ရဲ့ဒီဇေယမုနိဇေဒီတော်ကြီးနောက်ပြီးတော့ဒီရေစံကျွန်းနဲ့ဖရားရဲ့ blog လေးကတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်တို့နောက်ထပ် blog တွေကိုဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ် blog မှာဆက်လက်ဆုံတွေ့ကြမယ်နော်